င်းပြသနေသောမြမယူရလဝေပြိုင်ပွဲကြီးကိုယူပတ်မှကူညီပံ့ပိုးပေးထားပါတယ်ကဲစောမီမီမြမလက်ထောင်တကျူးတကျူးတကျူးဖဆနေထိုင်လက်ညှိုးထောင်ဝေယူနေပြဟာဟာတို့မူလိုက်ဟုတ်ပြီကဲစစ်ပြေပထမရှိလွတ်မယ်ဟာယောယူသီနူပထမရှိပါတော့သောပြင်းပြင်းမြန်မာနဲ့ဆက်စပ်နေဟိုင်းဟိုဟိုဟာယောဟိုဘီသောပြင်းပြင်းမြန်မာသွေပါလေဟိုဟိုမော်ဘီဟယောဟယောဟယောဘာသာမရှိပါခင်ဗျာဘာသာမရှိပါခင်ဗျာဟိုဟိုတိုက်ပြီးစောပြီးပြီးမြန်မာတိုက်ပြီးဟိုဘီဟယောဟိုဟိုYup. Lobby. Hey yo. Yeah, I shoot out. Okay, now many are not down at that quickly. Okay. But I'm actually, the minute say a second, I yell my bear.Tyler with your officially ha a let ho khan ya de twe number 1 ana taung tha ba de khamya mi mi bo do do na chi pya ye pho na je da ngan le pho ba sa pe ma ho se le pe ma na chi pya na se le pe ma da so mi mi ma pi da de chin mi au yeဘုဘူးစောပိုင်ကဆုရံဝေသုံးသောချင်းပြပေးပါတော့ခင်ဗျာတဲ့ကျူးတဲ့ကျူးတဲ့ကျူးကဲဘာပဲဖြစ်ဖြစ်ကဲပထမအချင်းဇမနစ်နဲ့ဆယ်စက္ကန့်မှာအနာတောင်းတဲ့အတွက်ဇမနစ်နဲ့စက္ကန့်50ဖြည့်ဆွတ်မှာဖြစ်ပါတယ်ဖြစ်စလီတွေ့ပါလေကဲလို့ပဲအယောYeah! Shoot out, Tommy!
One, two, three, four, five, six, seven, eight. Let's jump it on. Let's jump it. ဒီပြပွဲမှာရှင်ပြန်သွားတယ်စောမင်းမင်းမြန်မာနဲ့ဖက်စလီထိုင်းတို့ပွဲဟာသုံးမိနစ်ထုံးနှစ်မိနစ်နာစနစ်တိ၅ကြီးစာချုပ်ကဲ့သို့ညာလည်းပဲပထမအချီဖြစ်တဲ့နှစ်မိနစ်နဲ့၄၈စက္ကန့်အရောက်ပါပဲဖက်စလီထိုင်းဟာတချီအတွင်းစောချိန်စောကရည်တွက်ခံရတဲ့အတွက်အရှုံးပေးရပါတယ်ခင်ဗျာဒါကြောင့်မို့ဒီပြပွဲမှာစောမင်းမင်းမြန်မာအနိုင်ဖြစ်ပါတယ်ခင်ဗျာ